ပညာရေးပြုပြင်ပြောင်းလဲမှုတွေလုပ်ဖို့မူလာတန်းကစာပြီးစနစ်ပြောင်းလဲမှုတွေလုပ်ဆောင်နေပါတယ်။မူလာတန်းတင်ထောက်ကူပစ္စည်းတွေကိုလည်းအလူရှင်တွေနဲ့ပူးပေါင်းလုပ်ဆောင်ပေးနေပါတယ်။ဒီတင်ထောက်ကူပစ္စည်းတွေဟာပညာသင်ကြားရာမှာဘလောက်အထိအကျိုးသက်ရောက်စေနိုင်လဲ။အခုလိုမူလာတန်းတင်ထောက်ကူပစ္စည်းတွေကိုဆိုရကလုပ်ဆောင်ပေးနေတာကြောင့် လုပ်ငန်းရှင်တွေစူပေါင်းပြီးဝိုင်းဝန်းလှူဒန်းရလို့ဝန်တာပီတီဖြစ်နေသူကဦးကျော်စင်ဦးပါ။ဘလို့ရည်ရွယ်ချက်တွေနဲ့လှူဒန်းခဲ့တယ်ဆိုတာတွေကိုလည်းပြောပြခဲ့ပါတယ်။ခုလိုကြောင့်ဒီတင်ထောက်ဦးပစ္စည်းတွေကြောင့်ဒီကလေးတွေဒီ ပညာရေးစနစ်ကောင်းမှာကလေးတွေဒီကြီးလာတဲ့ခါကျတော့ရှင်သူဒီဉာဏ်ပညာတွေဖွံ့ဖြိုးတိုးတက်လာမှာအဲ့ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ဒီအလှူရှင်တယောက်အနေနဲ့အရန်ဝန်တာပီတီဖြစ်နေပါမြန်မာနိုင်ငံကကလေးတွေဒါတင်ဒါကျက်စနစ်နဲ့ကြီးပြင်းလာရပြီစနစ်တကျမရှိတဲ့ပညာရေးစနစ်မှာလွဲမှားခဲ့ရတယ်လို့မင်္ဂလာတောင်ကျွန်းအမတ်တော်ဖြူဖြူသိန်းကဆိုပါတယ်။နိုင်ငံတကာမှာဖွံ့ဖ
ကိုလည်းနိုင်ငံတကာမှာလို့ပြောင်းလဲစီခြင်းပြီးလက်ရှိမှာမူလာရန်ကိုသာလုံဆောင်နိုင်သေးတာကြောင့်စနစ်ကြီးတစ်ခုလုံးကောင်းမွန်ပြီးပြောင်းလဲသွားဖို့ဆိုရင်ဘာတွေလိုအပ်နေတာလဲဆိုတာကိုဒေါ်ဖြူဖြူသိန်းကအခုလိုပဲထောက်ပြခဲ့ပါတယ်။ကျွန်တော်ကတော့ညီနာကတော့ဒီစနစ်တစ်ခု အကောင့်ထဲပေါ်ဖို့အပြောင်းလဲဖြစ်ဖို့လိုတဲ့အခါမှာဒီဆရာဆရာမတွေပညာရေးဌာနဆရာဆရာမတွေအားလုံးဒီအစိုးရရဲ့သွားနေတဲ့စနစ်တစ်ခုဘလို့ဝိုင်းဝန်းကူညီပံ့ပိုးမလဲတူတူတယောက်ချင်းစီကနေပြီးတော့လက်တွဲပြီးဆောင်ရွက်မလဲဆိုတဲ့စိတ်ဓာတ်ကပို့ပြီးအရေးကြီးရလို့မြင်တဲ့အတွက်ဒါကျွန်တော်တို့ကိုသွားနေတဲ့စနစ်ကိုလည်းကျွန်တော်တို့သဘောတူတယ်ဒီထက်ပိုပြီးတော့လည်းကျွန်တော်ကောင်းမွ
အမက20ကကျောင်းဆရာမကြီးဒေါ်တန်းတန်းကတော့လှူဒန်းခဲ့ကြတဲ့တင်ထောက်ကူပစ္စည်းတွေနဲ့တင် जा ပေးမယ်ဆိုရင်ကလေးငယ်တွေအတွက်ပိုထိရောက်တဲ့တင် जा မှုဖြစ်လာမယ်ဆိုပြီးယုံကြည်နေသလိုပညာရေးစနစ်ကြီးကောင်းမွန်ပြောင်းလဲသွားဖို့အလုံးလက်တွေအကောင့်ထဲပေါ်သွားမယ်ဆိုပြီးကတိပေးခဲ့ပါတယ်အရှင်တော့ကတော့ဒီစာသင်စာကျက်ပေါ့ဒီစနေနဲ့ပဲတောက်လျှောက်သွားခဲ့တာသွားခဲ့ကြအဲ့စနေနဲ့အဲ့စနေနဲ့အလျောက်ခြေကြီးကတော့တနေတယ်ညတင် जा ပေးခဲ့တယ်အဲ့လိုဓာတင်ဓာကျက်စနေမှာပဲခြေကြီးကကလေးတွေတော့တနေတယ်ညတော့ကဗျာလေးတွေပုံမြင်လေးတွေစသည်ပဲခြေကြီးကတော့တနေတယ်ညစူးစားတယ်ပြည့်စုံမှုတော့မရှိဘူးပေါ့နော်အခုကတော့အခုလိုမျိုးပြည့်စုံလေးနဲ့လောက်ရတဲ့ခါကျတော့ခြေကြီးကနေပြီးတော့ဒီကလေးတွေပေါ့အခုခေတ်လိုအပ်တဲ့ဗာဒီအတွေးခေါ်ပိုင်းဆိုင်ရပါနော်သူရဲ့ညာညာသူ့နှင့်ပေးရမယ်အတွေးခေါ်ပိုင်းဆိုင်ရလို့ခြေကြီးကဒီလိုပစ္စည်းတွေနဲ့ဒီလိုတင် जा ပေးခါကျကလေးတွေပို့ပြီးတော့ထိအောင်မယ်လို့အခြေကြီးကတော့မြင်ပါတယ်ပြောင်းလဲမှုတော့ရှိမှာပါအများကြီးရှိမှာပါဒါပေမဲ့ဟိုပါပေါ့ဇွန်ကနေတော့ပြောင်းလဲရတအားကြီးရတော့များသွားပြီအခြေကြီးလို့လည်းတင် जा ရေးပန်းနေတော့ဆက်စမတွေကလည်းအများကြီးစူးစမ်းရမှာမိဘတွေကလည်းအများကြီးပဲဟိုပြောင်းလဲတခုကိုလက်ခံပြီးတော့ပန့်ပိုးရမှာဖြစ်ပါတယ်အဲ့တော့အခြေကြီးကတော့ဒီစနစ်နဲ့တော့သွားမှာလေဒီ play method ပေါ့ဒီစနစ်ကတော့ play method ဒါတို့အခြေကြီးကတနေတယ်များတော့အကောင့်ထဲပေါ်သွားမှာဖြစ်ပါတယ်နော်